တောင်ကောင်မြို့နယ်အမော်ရီဖေရအလူခံဘုံအတွင်းကငွေကျပ်3,900ကိုယူခဲ့တယ်လို့ဆိုကကလင်းငယ်3ဦးကိုပုံမှန်3,986နဲ့အမှုဖွင့်ထားတဲ့အပေါ်ဒီကနေ့စက်တင်ဘာလ26ရက်မှာလမ်းထပ်ဆက်ချောင်းနေမြန်မာနိုင်ငံကံကွက်ဆန္ဒထုတ်ဖော်ရာရဲတပ်ဖွဲ့ကတားဆီးတာကြောင့်ရဲတပ်ဖွဲ့ဝင်တွေနဲ့ဆန္ဒထုတ်ဖော်သူတွေကြားရုံရင်းဆန်ခတ်ဖြစ်ပွားခဲ့တယ်လို့သိရပါတယ်။ စနာထုတ်ဖို့သူ20ဦးခန့်ကအရင်အစိုးရလက်ထက်ကလေးကအများပြည်သူမသိရှိဘဲဖွဲ့စည်းထားတဲ့မြို့နယ်ချက်တီအဆောင်အောင်ဘော်ရီဖျားကောပကပြန်လဲဖွဲ့စည်းပေးရေးတို့ရေးတောင်ရကုံမြို့နယ်အတွင်တအူးရဲပိုင်နာမည်နဲ့ရယူထားသောမီတာကွင်းမြေတွေပြန်လဲရရှိရေးတို့ရေး လမ်းမပေါ်ရှိစီပင်မြေများပေါ်တွင်ကျူးကျော်ဆန့်ခတ်ထားခြင်းကိုတက်ဆိုင်ရာဌာနများမှစီစစ်ရေးယူဖယ်ရှားပေးရေးတို့ရေးအောင်ဘော်ရီဖျားအလူခံဘုံအတွင်မှငွေ300ကျပ်ခိုးယူသည်ဟုဆိုကကလင်းငယ်3ဦးကိုပုံမှန် 356နဲ့တရားစွဲဆိုထားတဲ့မိဘရိတ်နိုင်ဦးနဲ့ကောဘကလူကြီးများဖယ်ရှားပေးရေးတို့ရေးစတဲ့ကြွေးကြော်သံတွေနဲ့လမ်းလျှောက်ချီတဲ့ဆန္ဒထုတ်ဖော်ခဲ့တာဖြစ်ပါတယ်ဆန္ဒထုတ်ဖော်သူတွေ56လမ်းစုံအကျော်အယောက်မှာ တောင်တကုံမြို့နယ်ရဲတပ်ဖွဲ့ဝင်တွေကဆန္ဒထုတ်ဖော်မှုကိုအကြောင်းကြားမှုဟာ41ရေမပြည့်သေးဘူးလို့ဆိုကရှေ့ကိုဆက်လက်ချီတက်ခြင်းမပြုဖို့တားဆီးတာကြောင့်ဆန္ဒပြသူတွေနဲ့ရဲတပ်ဖွဲ့ဝင်တွေကြားရုံရင်းဆန်ခတ်ဖြစ်ပေါ်ခဲ့တာဖြစ်တယ်လို့သိရပါတယ်။အဲလိုရုံရင်းဆန်ခတ်ဖြစ်ပွားနေချိန်ဆန္ဒပြခေါင်းဆောင်ဖြစ်သူဒေါ်ဆန်းဆန်းဝင်းခေါ်ဒေါ်လေးလေးကိုရဲတပ်
စနာထုတ်ဖော်သူတွေကဒေါ်ဆန်းဆန်းဝင်းခေါ်ဒေါ်လေးလေးဟာတောင်တကုံမြို့နယ်ရဲစခန်းကိုစက်တင်ဘာလ23ရက်နေ့စနေနေ့ညနေ3နာရီခန့်ကလေးစက်ရှိနိုင်ကျော်လွန်နေပြီဖြစ်ကြောင်းပြောဆိုခဲ့သလိုရဲတပ်ဖွဲ့ဝင်တွေကလည်းလေးစက်ရှိနိုင်မပြေဘူးလို့ဆိုကအပြန်အလှန်ပြောဆိုခဲ့ကြပါတယ်။အဲနောက်ရဲတပ်ဖွဲ့ဝင်တွေကဒေါ်ဆန်းဆန်းအပါအဝင်စနာထုတ်ဖော်သူတွေကိုတောင်တကုံမြို့နယ်
င်ခြံခတ်ထားခြင်းနဲ့ပတ်သက်ပြီးမြေသူမှလာရောက်တိုင်တန်းခြင်းမရှိသေးကြောင်းဆန္ဒထုတ်ဖော်သူတွေကိုပြောကြားခဲ့တယ်လို့သိရပါဗျ။ဒီကနေ့ဖြစ်ပေါ်ရတာနဲ့ပတ်သက်ပြီးတောင်တကုံမြို့နယ်ထွေထွေအုပ်ချုပ်ရေးမှူးဦးလာမြင့်ကအခုလိုပြောပါဗျ။တောင်တကုံမှာဘာပဲလုပ်လို့လုံးရောက်ပေါ်မှာခုနေနေဒီဟာကျွန်တော်တို့ကလုပ်ပြီးပါဒီလိုလုပ်ချင်အားဖြင့်ခုနေပေါ်ဆိုရေးဆိုင်ချင်းဘေးရန်ကျိုးကစိတ်ချတာဆောင်းဝင်ရှိပါဟုတ်တယ်နော်အဲ့တော့ဒါလေးကိုကျွန်တော်တို့ကခေါ်ပြောချက်ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဟာလောက်ပါလောက်ပါကျွန်တော်တို့ပြောချက်တော့မရှိပါဘူးဟုတ်တယ်နော်လောက်လို့ခေါ်ပြောရတယ်ဘူးမလုံးလို့ခေါ်ပြောရတယ်ခုနေနေညီဖို့ပဲကျွန်တော်တို့ကခေါ်ပြောချက်ဖြစ်ပါဟုတ်တယ်နော်ခေါ်ပြောရတယ်ဆိုတာလည်းခုနကအရေးမကြီးအဲ့ဒီအတွက်ဆန္ဒထုတ်ဖော်သူတွေကအကြောင်းကြားမှု48နာရီပြည့်တဲ့စက်တင်ဘာလ29ရက်နေ့မွန်လယ်3နာရီမှာထပ်မံကန့်ကွက်ဆန္ဒထုတ်ဖော်သွားမယ်လို့သိရပါဗျ။ဖြစ်စဉ်မှာပြီးခဲ့တဲ့စက်တင်ဘာလ13ရက်နေ့ညနေ4နာရီခွဲကတကုံတောင်မြို့နယ်အောင်ဘော်ရီစူတောင်းပြည့်ဇေယျတော်ဝင်းအတွင်းရှိအမတော်မြာနန်းတွေအဆောင်ရှိအလူကံဘုံနဲ့မဟာမြတ်မုဏိကျောင်းဆောင်အတွင်းရှိအလူကံဘုံတို့ကိုအသက်10နှစ်ဝန်းကျင်ရှိကလေးငယ်သုံးဦးကဖောက်ယူပြီးငွေ300ကျပ်ခိုးယူတယ်လို့ဆိုကာဂေါ်ဘကအဖွဲ့ကဖမ်းဆီးပြီးဒဂုံတောင်မြို့မရဲစခန်းမှာကလေးငယ်သုံးဦးကိုပ1926မြန်ဆောင်2019ရာဇသက်ကြီးပုံမှ389နဲ့အမှုဖွင့်ခဲ့တာဖြစ်ပါတယ်။